မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရာဇဂိုပြည်ဝေလူဝန်ကျောင်းမှာသတင်း30အခါတုန်းကအရှင်မကတ္တပကိုဘုရားရှင်ကိုရောမြတ်ကြီးတရားဟောခဲ့တယ်။ရှင်မကတ္တပတနေ့သောအခါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးထံကိုသွား၍မြတ်စွာဘုရားနှင့်တင့်လျောက်ပတ်သောစကားများကိုပြောဆို၍တင့်လျောက်ပတ်တဲ့နေရာလေးမှာထိုင်နေတဲ့အချိန်မှာမြတ်စွာဘုရားကရှင်မကတ္တပကိုမိန့်တယ်။ကတ္တပခြေတကတ္တပဘိက္ခုယဟန်တော်တို့ကိုဩဝဒဆုံးမပြီလောဘိက္ခုနံယဟန်တို့ကိုဓမ္မိန်ကထံတရားစကားဟောပြောခြင်းကိုကရောဟိပြုလုပ်ပြီလောကတ္တပခြေတကတ္တပအဟံဝါငါသည်မူလဲပဲဘိက္ခုယဟန်တို့ကိုဩဝတေယံဆုံးမညာအံတွန်ဝါသင်္ချေသားသည်လည်းပဲဘိက္ခုနံယဟန်တို့ကိုဩဝတေယဆုံးမပေအံအဟံဝါငါဖျားသည်လည်းပဲဘိက္ခုနံယဟန်တို့အားဓမ္မိန်ကထံတရားစကားကိုကရိယံပြောကြားပေအံတွန်ဝါသင်သည်မူလည်းပဲဘိက္ခုနံယဟန်တို့အားဓမ္မိန်ကထံတရားစကားပြောဟောခြင်းကိုကရိယံပြုပေညာအံဘုရားရှင်ကိုရောမြတ်ကြီးကသာသနာတော်ရဲ့အကျိုးကိုထောက်ထားသောအားဖြင့်အရှင်မဟာကတ္တပမထေရကိုရောမြတ်ကြီးကိုမိန့်ကြားတော်မူလိုက်တယ်ခြေတကတ္တပသင်္ချေသားသည်တန်ဃာတော်အပေါင်းကိုဆုံးမပေးပါငါဘုရားသည်လည်းပဲတန်ဃာတော်တွေကိုဆုံးမခြင်းဆုံးမမယ်သင်္ချေသားလည်းဆုံးမပေးပါငါဘုရားလည်းတန်ဃာတော်တွေကိုတရားစကားပြောဟောရင်ပြောဟောမယ်သင်္ချေသားလည်းပဲတန်ဃာတော်တွေကိုတရားစကားပြောဟောပြီးတော့နေပါဒီတော့အရှင်မဟာကတ္တပကဟန်ဒီဘုန်းတော်ကြည်တော်မြတ်စွာဘုရားဧတရဟိယခုအခါ၌ဘိက္ခုယဟန်တို့သည်ဒုပ္ပစာဆုံးမရခတ်နေပါတယ်ဘုရားဒောဝသတ္တကရဏေဟိဆုံးမခတ်ခြင်းနှင့်ပြည့်စုံပေသောဓမ္မေဟိအကြောင်းတရားတို့နှင့်သမဏဂတပြည့်စုံနေကြပါတယ်ဘုရားအခမသီးခံခြင်းလည်းမရှိကြတော့ပါဘုရားအနုသာသနိအစဉ်အားဖြင့်တရားစကားအားလျောက်ပတ်သောအားဖြင့်ဆုံးမသည်ရှိသောအပတခိနဂါဟိနောယိုသေးစွာခံယူတတ်သူတွေမဟုတ်ကြတော့ပါဖျားကတ္တစီတစုံတယောက်သောယတ္တအကျဉ်ယဟန်ဤတန်တာ၌တတ္တာယုံကြည်မှုတတ္တာတရားသည်နတ္ထိမရှိပါဖျားကုသလေသူဓမ္မေသူကုသိုလ်တရားတို့၌တတ္တာယုံကြည်မှုတတ္တာတရားနတ္ထိမရှိပါဖျားဟိရိရှက်ယွန်ခြင်းတရားတို့နတ္ထိမရှိတော့ပါဖျားကုသလေသူဓမ္မေသူကုသိုလ်နှင့်ပတ်သက်သောတရားတို့၌ဥတ္တပံကြောက်လန့်ခြင်းတရားလည်းနတ္ထိမရှိပါဖျားကုသလေသူဓမ္မေသူကုသိုလ်တရားတို့နှင့်ပတ်သက်ကုန်သောအရာတို့၌ဝိရိယံအာထုတ်ခြင်းလုံးလာလည်းပဲနတ္ထိမရှိတော့ပါဖျားကုသလေသူဓမ္မေသူကုသိုလ်တရားတို့နှင့်ဆက်ရှင်၍ပညာတရားသည်လည်းပဲနတ္ထိမရှိတော့ပါဖျားတတ္တထိုယဟန်ဤယာရတ္တိဝါအကျဉ်ညတို့သည်၎င်းယောဒီဝသောဝါအကျဉ်နေတို့သည်၎င်းအာဂစ္စတိရောက်လာပါ၏ဖျားတံရတ္တိန်တိဝံထိုရောက်လာကုန်သောညင်များနေများသည်ဟာနိယေဝဆုတ်ယုတ်သည်သာလျှင်ဖြစ်ကြပါတယ်ဖျားဟာနိယေဝဆုတ်ယုတ်ခြင်းကိုသာလျှင်ပါတိကင်္ခာအလိုရှိကြပါတယ်ဖျားဝုဒ္ဓိတိုးတက်ကြီးပွားမှုကိုနောပါတိကင်္ခာအလိုမရှိကြပါဖျားလို့အရှင်မဟာကတ္တပကမြတ်စွာဘုရားကိုပြန်ပြီးတော့လျှောက်ဆိုလိုရင်းကမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးလက်ထက်တဲ့ကိုကဘုရားရှင်ကသာသနာတော်နဲ့ပတ်သက်လို့စိုးရိမ်တော်မူတဲ့အတွက်ခြေတကတ္တပတန်ဃာတော်တွေကိုဆုံးမပါလို့ပြောတယ်ဒါပေမဲ့ရှင်မဟာကတ္တပပြန်ပြီးလျှောက်တဲ့စကားကအင်မတန်မှလေးနက်အဲ့ဒီခေတ်အဲ့ဒီကာလလွန်ခဲ့သောနှစ်ပေါင်း2500ကျော်ကာလတည်းကိုကရှင်မဟာကတ္တပမြင်သောတန်ဃာတော်တွေရဲ့ပုံသဏ္ဍာန်ကမြတ်စွာဘုရားတန်ဃာတော်တွေဟာယနေ့ခေတ်ယနေ့အချိန်မှာဆုံးမရခတ်ကုန်ပြီဖေဟာဆုံးမခတ်တဲ့အမှုအရာတွေဆုံးမခတ်တဲ့သဘောတရားတွေနဲ့ပြည့်စုံနေပါတယ်ဖေဟာတန်ဃာတော်တွေဟာတီးခံမှုတွေလည်းမရှိကြတော့ပါဘူးဖေဟာဆုံးမစကားပြောမယ်ဆိုလဲရိုးရိုးသေးသေးနာယူတတ်တဲ့သဘောတွေမရှိတော့ပါဘူးဖေဟာမြတ်စွာဘုရားလောကမှာရှိနေတဲ့
တချို့သောဆုံးမခတ်သောယဟန်များသည်ကုသိုလ်တရားများနှင့်ပတ်သက်ရင်ယုံကြည်မှုတတ္တာတရားတွေမရှိတော့ပါဘူးဖေ။ကုသိုလ်တရားတို့နှင့်ပတ်သက်ရင်ရှက်ရွံ့ခြင်းတရားလည်းမရှိတော့ပါဘူး။ကုသိုလ်တရားတို့နှင့်ပတ်သက်လို့ရှင်ကြောက်ရွံ့ခြင်းတရားလည်းမရှိတော့ပါဘူး။ကုသိုလ်တရားတို့နှင့်ပတ်သက်ရင်အားထုတ်ခြင်းလုံလလည်းမရှိတော့ပါဘူး။ကုသိုလ်တရားတို့နှင့်ပတ်သက်ရင်ပညာတရားလည်းမရှိတော့ပါဘူး။ထိုယဟန်တို့၏တန်တန်တို့နေများရောက်လာကြတယ်။ညများရောက်လာကြပါတယ်။ထိုရောက်လာတဲ့နေ့တွေညတွေဟာအဲ့ဒီယဟန်တို့ရဲ့တန်တန်မှာဆုပ်ယုပ်ခြင်းတွေသာဖြစ်ပါတယ်။ကုသိုလ်တရားနဲ့ပတ်သက်၍သူတို့ရဲ့နေများညများသည်တိုးတက်ခြင်းကမဖြစ်ပါဘူး။သူတို့ရဲ့နေတိုင်းသူတို့ရဲ့ညတိုင်းမှာကုသိုလ်တရားတွေဆုပ်ယုပ်နေပါတယ်။သူတို့တွေဟာကုသိုလ်တရားတွေဆုပ်ယုပ်ဖို့ကိုပဲအလိုရှိကြပါတယ်။ကုသိုလ်တရားတွေတိုးပွားလာဖို့အတွက်အလိုမရှိကြပါဘူး။ဒီပထမတစ်ချက်သာသနာတော်ဆုပ်ယုပ်ကြောင်းတရားနဲ့ပတ်သက်လို့ဒီနေရာမှာနားလည်မှုသွားတွေ့ရတာကဒါသည်လွန်ခဲ့သောနှစ်ပေါင်း2500ကျော်မြတ်စွာဘုရားလက်ထက်မှာရှိတဲ့အခြေအနေဒီဘက်ခေတ်ဒီဘက်ကာလဘလို့အခြေအနေဖြစ်တယ်လဲဆိုတာလွန်ခဲ့သော2500ကအရာကိုအစာပေါင်း2500နဲ့မြှောက်ပြီးတွေးကြည့်ရမှာဟိုတုန်းကယဟန်တော်များသည်ဟိုတုန်းကယဟန်တော်ရဲ့တန်တမှာကုသိုလ်တရားနဲ့ပတ်သက်ပြီးတရားတရားမရှိဘူးယုံကြည်မှုတတ်တာမရှိဘူးဒီနေ့ခေတ်ဒီနေ့အချိန်ယုံကြည်မှုတတ်တာအစာပေါင်း2500လောက်ဆုတ်သွားမှာပေါ့ဟိုဘက်ခေတ်ဟိုဘက်ကာလာတုန်းကယဟန်တော်ရဲ့တန်တမှာကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့ရှက်ရွံ့မှုမရှိဘူးရှက်ရွံ့မှုမရှိဘူးဆိုတာကဥပမာအားဖြင့်ဖះเจ้าကံတွေသွားတဲ့အခါမှာဝိသင်စားတဲ့သောအဝတ်အစားမျိုးမဝတ်ဖဲအရှက်တရားမရှိမဝတ်သင်မစားတဲ့သောအဝတ်အစားများကိုဝတ်ဆင်ကြတယ်ဆိုတာရှက်ရွံ့ခြင်းမရှိတာလွန်ခဲ့သောနှစ်ပေါင်း2500လောက်ကရှက်ရွံ့ခြင်းမရှိတာနဲ့နှိုင်းစာရင်ဒီဘက်ခေတ်ရှက်ရွံ့ခြင်းမရှိတာဒီအစာပေါင်း2500လောက်ပို့ပြီးတော့ရှက်ရွံ့မှုမရှိဘူးလို့သွားပြီးတွေ့ကုသိုလ်ကောင်းမှုတရားနဲ့ပတ်သက်ရင်ကြောက်ရွံ့မှုမရှိဘူးကုသိုလ်တရားနဲ့ပတ်သက်လို့ကြောက်ရွံ့မှုမရှိဘူးဆိုတာသူတော်ကောင်းတို့ရဲ့မျက်မှောက်မှာဖျားရှိမှာတန်ဃာတော်တွေရဲ့ရှေ့မှာအကုသိုလ်တရားလုံးလိုက်ရမှာကိုလန့်မသိမတင်သောစကားကိုပြောလိုက်ရမှာကိုလန့်သူတော်ကောင်းကိုလန့်အဲ့တော့မြတ်စွာဘုရားလက်ထက်မှာတော့မှအဲ့ဒီလိုလန့်တဲ့တရားမရှိဘူးဆိုတော့ဒီဘက်နှစ်ပေါင်း2500ကျော်လာတဲ့ကာလမှာလူတွေရဲ့တန်တန်မှာသူတော်ကောင်းတွေရှေ့မှာမသိမတင်ပြောလိုက်ရမှာသူတော်ကောင်းတွေရဲ့ရှေ့မှာမသိမတင်အလုပ်တွေလုပ်လိုက်ရမှာကိုကြောက်တယ်ဆိုတဲ့အကြောက်တရားကင်းနေတာအစာပေါင်း2500ကျော်လောက်ကင်းနေလိမ့်မယ်မြတ်စွာဘုရားလက်ထက်တုန်းကတန်ဃာတော်တွေရဲ့တန်တန်မှာကုသိုလ်ကောင်းမှုနဲ့ပတ်သက်လာရင်အာထုတ်လုံလာမှုမရှိဘူးလွန်ခဲ့သောနှစ်ပေါင်း2500ကျော်ကအာထုတ်လုံလာမရှိဘူးလို့အရှင်မဟာကတ္တပမြင်တယ်ဆိုရင်ဒီဘက်ခေတ်သာသနာမှာအစာပေါင်း2500ကျော်လောက်ပို့ပြီးတော့လုံလဝိရိယညော့နေပြီသွားပြီးတော့တွေ့ရမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးလက်ထက်မှာတောင်မှအရှင်မဟာကတ္တပမြင်တဲ့အမြင်ကယဟန်တော်ရဲ့တန်တန်မှာကုသိုလ်ကောင်းမှုနဲ့ပတ်သက်၍စင်ကြင်သုံးသပ်ထိုးထွင်းမြင်တတ်တဲ့ပညာတွေမရှိဘူးလွန်ခဲ့သောနှစ်ပေါင်း2500ကအဲ့ဒီလိုအခြေအနေဆိုရင်ဒီနေ့ခေတ်ဒီနေ့အချိန်မှာခုနပြောတဲ့အတိုင်းနှစ်ပေါင်း2500ကြာတော့အစာပေါင်း2500လောက်ကုသိုလ်တရားနဲ့ပတ်သက်ရင်ထိုးထွင်းခြင်းစိတ်ကိုယ်တိုင်သိခြင်းစိတ်ကိုယ်တိုင်မြင်တဲ့ပညာမရှိတော့ဘူးအားနေသွားတယ်ဘယ်လောက်အားနေသွားမလဲဆိုအစာပေါင်း2500လောက်ကိုအားနေသွားမှာကုသိုလ်လုပ်ဖို့တဲ့အကုသိုလ်လုပ်ဖို့ဘယ်အရာမှာအာသန်နေကြလဲဆိုတာတရားနာပရိသတ်တို့အကုန်လုံးသိတယ်ဘုရားကျောင်းကံသွား၍တရားစခန်းဝင်မလားပျော်ပွဲစားထွက်မလားပျော်ပွဲစားထွက်ဖို့ကိုပို့ပြီးအာသန်ဘုရားကျောင်းကံသွားပြီးတော့အလှဒါနလုပ်မလားပန်းကြံတွေဘာတွေသွားပြီးတော့စိတ်သက်သာရရှာမလားဒီဘက်ခေတ်ကလူတွေရဲ့ဖြစ်ပျက်နေတဲ့အနေအထားကတရားနဲ့မပြောမွေးဘူးလောကီအာယုံကာမဂုဏ်နဲ့ပြောမွေးတယ်ဒီလိုပြောမွေးတာကိုအရှင်မဟာကတ္တပကလွန်ခဲ့သောနှစ်ပေါင်း2500တဲ့ကမြင်တယ်အဲ့တော့အဲ့ဒီခေတ်အဲ့ဒီအခါတုန်းကတော့မှလူတွေကိုကြည့်ပြီးတော့အရှင်မဟာကတ္တပသုံးသပ်တာကလူတွေမှာအရှက်မရှိတော့ဘူးလူတွေမှာအကြောက်မရှိတော့ပါဘူးဖေဟာလူတွေတင်မဟုတ်ဘူးတန်ဃာတော်တွေမှာကို
အရှက်မရှိတော့ပါဘူးဖေဟာအကြောက်တရားမရှိတော့ပါဘူးဖေဟာဝိရိယတရားလည်းမရှိတော့ပါဘူးဖေဟာပညာတရားလည်းမရှိတော့ပါဘူးဖေဟာကုသိုလ်တရားတွေနဲ့ပတ်သက်ရင်အစစအရာရာယိုယွင်းနေကြတဲ့အတွက်ဆုံးမလို့ခတ်နေပြပါပြီဖေဟာသူတို့ရဲ့တန်တန်တွေကိုကြည့်မယ်ဆိုလဲဆုံးမခတ်တဲ့ပုံတံတွေဆုံးမခတ်တဲ့အချင်းအရာတွေနဲ့ပြည့်နေပါတယ်လွန်ခဲ့သောနှစ်ပေါင်း2500ကလူတွေကဆုံးမခတ်တယ်ဆိုတော့ဒီနေ့ခရစ်သက္ကရာ2016ခုနှစ်ခရစ်သက္ကရာ2016ခုနှစ်မှာဖြစ်နေသောရှိနေသောအသက်ရှင်နေသောလူသားများ၏တန်တန်မှာဘယ်လိုစိတ်ထားများရှိနေကြသလဲဆိုတော့လွန်ခဲ့သောနှစ်ပေါင်း2500ကအဆိုးရုံမှုကိုနှစ်ပေါင်း2500ဆိုတော့အစပေါင်း2500နဲ့မြှောက်ပြီးတော့အဲ့ဒီလောက်ကိုယိုယွင်းနေပါပြီဒီလိုသွားတွေ့ဒီအချက်ကိုထောက်ပြီးတော့ဦးဇင်းတို့တွေဘာတွေတောင်းတမိလို့ရလဲကိုရီးယားရှိနေတဲ့အနေအထားတွေတိုးတက်နေတဲ့အနေအထားမဟုတ်ဘူးကိုရင်တွေးကြုံနေတဲ့အနေအထားတွေဒါတိုးတက်နေတဲ့အနေအထားတွေမဟုတ်ဘူးလွန်ခဲ့သောနှစ်ပေါင်း2500ကျော်ကကာလနဲ့ပြန်ရှင်ကြည့်မယ်ဆိုအများကြီးဆုတ်ယုတ်သွားတယ်ဖះเจ้าငံတွေမှာလူတွေအများကြီးကိုမြင်နေလို့တိုးတက်နေတယ်လို့မထင်နဲ့သူတို့ကအဲ့ဒီဖះเจ้าငံတွေကိုသွားပြီးတော့တရားနာပြီးတရားယူဖို့စိတ်နဲ့လာတာမဟုတ်ဘူးစားမယ်တောက်မယ်ပျော်မယ်ပါမယ်ဒီဘက်ခေတ်ဒီဘက်ကာလအနေအထားမျိုးဆိုလို့ရှိရင်ကိုရီးရဲ့ပျော်စရာလေးတစ်ခုဒီဘက်ခေတ်မှာတရားရင်ထဲရောက်သွားအောင်ကိုရင်ထဲမှာတရားတွေကိန်းအောင်မရင်ကျေးသေးတဲ့စိတ်ကိုဘယ်လိုရင်ကျေးအောင်လုပ်မယ်ကြမ်းတမ်းနေတဲ့စိတ်ကိုဘယ်လိုမျိုးနူးညံ့အောင်ဆုံးမမယ်အဲ့ဒီစိတ်နဲ့သွားလာနေကြတာမဟုတ်ဘူးဒါကြောင့်မလို့ဒီဘက်ခေတ်ဒီဘက်အချိန်မှာရှိနေတဲ့သာသနာတွေထွန်းကားနေတာလားဆုပ်ယုပ်နေတာလားဆိုတာသွားပြီးတွေ့စကားတစ်ခုရှိတယ်ကိုအမှန်အတိုင်းမမြင်နိုင်တဲ့သူဟာဘယ်သူမှကယ်လို့မရတော့ကိုအမှန်တိုင်းမြင်မှလူဆိုတာပြင်ကျင်စိတ်ရှိတာအမှန်တိုင်းမမြင်ကြတဲ့သူတွေကိုမပြင်ကြတော့ဘယ်နေရာဘယ်ဒေသမှာပဲမဆိုဆရာကြီးဆိုတဲ့သူတွေရှိတယ်ဆရာကြီးဆိုတာကကိုအရာရာကိုသိတယ်ကိုအရာရာကိုတတ်တယ်ဘုန်းကြီးတောင်ငါတော့မသိဘူးဒီလိုလူမျိုးကိုဆိုလို့ဒါပေမဲ့သူတို့ကိုသုံးသပ်ပြီးကြည့်လိုက်တဲ့အခါသူတို့ရဲ့စံပြားကနေသူတို့ရဲ့ခြေပြားထိကြည့်လိုက်ရင်ယူသည်မှုဂါရဝါဆိုတာအဲ့ဒီလူတွေမှာတစ်စက်မှမတွေ့ရသူတို့ရဲ့စံပြားကနေသူတို့ရဲ့ခြေပြားထိကြည့်လိုက်တဲ့အခါမှာသူတော်ကောင်းတွေရှေ့မှာမသိမတင်ပြောလိုက်မိမှာလားသူတော်ကောင်းတွေရှေ့မှာမသိမတင်လှုပ်လိုက်မိမှာလားဆိုတာကိုရှက်တတ်တဲ့စိတ်လုံးဝမရှိဘူးသူတို့စံပြားကနေသူတို့ခြေပြားထိကြည့်တဲ့အခါမှာသူတော်ကောင်းတွေရှေ့မှာဒီလိုနေသင့်ပါမလားသူတော်ကောင်းတွေရှေ့မှာဒီလိုပြောသင့်ပါမလားလို့လန့်တဲ့စိတ်တစ်စက်မှမရှိဘူးအဲ့တော့အနေထားအပြင်ပြင်ပအနေထားအပြင်ကြည့်မယ်ဆိုလို့ရှိရင်တိုးတက်နေတယ်လို့လူတွေရိုးအလုံးလုံးနေတာပဲရှိတယ်သာသနာကတိုးတက်နေတာမဟုတ်အနှစ်သာရပါမသွားဘူးအနှစ်သာရပါမသွားတဲ့အလုပ်တွေကိုလုပ်နေကြပြီးတော့သာသနာထိန်းတယ်လို့ပြောနေကြတယ်အမှန်ကသာသနာထိန်းမယ်ဆိုလို့ရှိရင်အနှစ်သာရပါတဲ့အလုပ်တွေလုပ်ရကိုယ်သာသနာကိုမကြည်ညိုသေးတဲ့သူတွေကြည်ညိုဖို့ဆိုတာကိုယ့်ရဲ့တန်တန်ကိုယ့်ရဲ့အမူအရာကိုယ့်ရဲ့စကားလုံးတွေကသူများကြည်ညိုလောက်တဲ့စကားသူများကြည်ညိုလောက်တဲ့အမူအရာရှိနေရကိုယ့်ရဲ့အမူအရာကိုယ့်ရဲ့စကားလုံးကကိုယ်ဘာသာမဟုတ်တဲ့သူကြည်ညိုလို့မရဘူးဆိုရင်ဒါဒီလူတွေသာသနာပြုတ်နေတာမဟုတ်ဒီလူတွေသာသနာဖြတ်ဟိုတရားနာပရိသတ်တို့ရဲ့အမူအရာတွေဘာသာခြားပုဂ္ဂိုလ်ရဲ့ကြည်ညိုပွဲရဖြစ်ဒီဘာသာကိုသူတို့စိတ်ဝင်စားသွားတရားနာပရိသတ်တို့ရဲ့အပြောအဆိုစကားလုံးတွေဘာသာခြားပုဂ္ဂိုလ်တို့ရဲ့ကြည်ညိုပွဲစကားလုံးဖြစ်သွားဒီစကားလုံးလေးကိုကြားပြီးဒီသာသနာကိုလေ့လာခြင်းစိတ်ဒီအကျင့်တရားကိုကျင့်ခြင်းစိတ်ဖြစ်သွားရဒါပေမဲ့ဒီဘက်ခေတ်မှာဖြစ်နေတာကဒီဘက်ခေတ်လူအများရဲ့ပြောနေပုံစကားလုံးကိုကြည့်ပြီးဒီလူတွေအနှစ်မရှိဘူးဘာသာခြားကအဲ့လိုသုံးသပ်သွားတာကိုရီကတော့ကိုရီအချင်းချင်းဟုတ်နေငါတို့သာသနာပြုနေဒါပေမဲ့ပြင်ပကကြည့်တယ်ဒီလူတွေမှာအနှစ်မပါဘူးဒီကလူတွေအလုပ်လုပ်တယ်အလုပ်တွေအများကြီးလုပ်နေတယ်ကိုလူမျိုးကိုဘာသာအချင်းချင်းကြည့်ရင်တော့အဆင်ပြေနေတယ်သူများကကြည့်တဲ့အခါမှာသူတို့ရဲ့အမူအရာထဲမှာအနှစ်သာရတစ်ခုမှမတွေ့ဘူးဒီတော့သူတို့ကသာသနာပြုတ်နေတာမဟုတ်ဘူးသူတို့ကသာသနာဖြတ်အဲ့တော့ဒီနေ့မှာဦးဇင်းတို့တွေကိုယ်တိုင်က
ကိုကသာသနာကိုထိန်းနေတာလားကိုကသာသနာကိုဖျက်ပစ်နေတာလားကိုကသာသနာကိုစောင့်ရှောက်နေတာလားကိုကသာသနာကိုသိက္ခာကျအောင်လုပ်နေတာလားပြန်ပြီးသုံးသပ်ကိုလုံးနေတဲ့အလုပ်တွေဟာအနှစ်သာရနဲ့ဝေးနေတယ်အနှစ်သာရစီကိုမချင်းကပ်နိုင်ပဲနဲ့အနှစ်သာရနဲ့အဝေးကြီးကိုရောက်ဟန်ပြတွေပဲများနေပြီဒါဆိုရင်ငါသာသနာပြုတာမဟုတ်ဒါဆိုရင်ငါသာသနာဖြတ်နေတာကိုသွားသုံးသပ်မိမယ်အမှန်တိုင်းကိုမြင်တဲ့နေကြရင်ဘာလိုနေတာလဲလို့ချက်ချင်းသိပြီးချက်ချင်းပြင်သွားလိုက်အမှန်တိုင်းမသိတဲ့သူတွေကမပြင်ပဲနဲ့နေတယ်ဒါကိုရှင်မကတ္တပမထေကိုတော်မြတ်ကြီးကမြတ်စွာဘုရားကိုထပ်ပြီးတော့လျှောက်တယ်ဗန္ဒီမြတ်စွာဘုရားအတ္တတော်ပုရိသပုဂ္ဂလောတိတရားတရားမရှိသောယောက်ျားဟုသောဧတံဤစကားသည်ပရိဟာနံဆုတ်ယုတ်ကြောင်းကိုပြသောစကားပါဘုရားလောကကြီးမှာတရားတရားရှိတယ်တရားတရားရှိတယ်ဆိုတဲ့အတန်တွေကြားနေရတာ ਨੇ တရားတရားမရှိတဲ့သူတရားတရားမရှိတဲ့သူဆိုတဲ့စကားကြားလာပြီဆိုရင်အဲ့ဒါသာသနာဆုတ်ယုတ်ကြောင်းပါဗန္ဒီမြတ်စွာဘုရားအာဟိရိကောပုရိသပုဂ္ဂလောတိအရှက်မရှိသောယောက်ျားအရှက်မရှိသောယောက်ျားဆိုတဲ့ဧတံဤစကားသည်ပရိဟာနံဆုတ်ယုတ်ကြောင်းကိုပြသောစကားပါဘုရားအရှင်ဘုရားလောကမှာရှိတဲ့လူတွေရဲ့ကြားထဲမှာစကားတစ်ခုဖြစ်လာအရှက်မရှိဘူးဆိုတဲ့စကားကြားရပြီဆိုရင်ဒါသာသနာထွန်းကားနေတာမဟုတ်ဒါသာသနာဆုတ်ယုတ်ဗန္ဒီမြတ်စွာဘုရားအနုတ္တပိပုရိသပုဂ္ဂလောတိအကြောက်တရားမရှိသောယောက်ျားအကြောက်တရားမရှိသောယောက်ျားဆိုသောဧတံဤစကားသည်ပရိဟာနံဆုတ်ယုတ်ကြောင်းကိုပြသောစကားပါဘုရားလောကထဲမှာလူတွေချင်းချင်းပြောနေကြတယ်ဒီလူဖះမကြောက်တရားမကြောက်တန်ခါမကြောက်ဖြစ်တယ်ကွယ်ဒီစကားကြားပြီဆိုရင်ဒါသာသနာနေတာမဟုတ်ဒါသာသနာဆုတ်ယုတ်နေတာဗန္ဒီမြတ်စွာဘုရားကုတိတောပုရိသပုဂ္ဂလောတိပြင်းရည်သောယောက်ျားပြင်းရည်သောယောက်ျားကုသိုလ်ကောင်းမှုလုပ်ရမှာပြင်းသောယောက်ျားကုသိုလ်ကောင်းမှုလုပ်ရမှာပြင်းသောယောက်ျားဧတံဤစကားသည်ပရိဟာနံဆုတ်ယုတ်ကြောင်းကိုပြသောစကားပါဗျာလောကမှာရှိတဲ့လူတွေကပြောလာကြမယ်ဒီလူကုသိုလ်ကောင်းမှုကိုမလုပ်ဘူးကုသိုလ်ကောင်းမှုလုပ်ရမယ့်အစားအပျော်တွေမှတ်နေတယ်ဒီစကားမျိုးကြားလာပြီဆိုရင်ဒါသာသနာထွန်းကားတာမဟုတ်ဒါသာသနာဆုတ်ယုတ်နေတာဗန္ဒီမြတ်စွာဘုရားဒုပ္ပညောပုရိသပုဂ္ဂလောတိပညာမရှိတဲ့ယောက်ျားပညာမရှိတဲ့ယောက်ျားဧတံဤစကားသည်ပရိဟာနံဆုတ်ယုတ်ကြောင်းကိုပြသောစကားပါလောကမှာရှိတဲ့သူတွေကြားထဲမှာဒီလူသည်ကုသိုလ်မှမသိအကုသိုလ်မှမသိကံကိုလည်းနားမလဲကံကြီးအကျိုးကိုလည်းနားမလဲအကြောင်းကိုလည်းနားမလဲအကျိုးကိုလည်းနားမလဲပညာမရှိဘူးဒီစကားလောကမှာထွန်းကားလာပြီဆိုရင်ဒါသာသနာဆုတ်ယုတ်ကြောင်းကိုပြတာဗန္ဒီမြတ်စွာဘုရားကောဒနောပုရိသပုဂ္ဂလောတိအမျက်ထွက်တတ်သောယောက်ျားစိတ်ဆိုးတတ်သောယောက်ျားဆိုတဲ့ဧတံဤစကားသည်ပရိဟာနံဆုတ်ယုတ်ကြောင်းကိုပြသောစကားပါဗျာလောကလူတွေအလယ်မှာဒီလူဒေါသကြီးတယ်ဒီဖုန်ကြီးဒေါသကြီးတယ်အဲ့ဒီစကားအဲ့ဒီအတန်ကြားရပြီဆိုရင်ဒါသည်သာသနာထွန်းကားတာမဟုတ်ဘူးသာသနာဆုတ်ယုတ်နေတာဗန္ဒီမြတ်စွာဘုရားဥပနာဟိပုရိသပုဂ္ဂလောယံညိုးဖွဲ့လေရှိသောယောက်ျားယံညိုးဖွဲ့လေရှိသောယောက်ျားဟု၍ဧတံဤစကားသည်ပရိဟာနံဆုတ်ယုတ်ကြောင်းကိုပြသောစကားပါဗျာလောကလူတွေကြားထဲမှာဒီလူရန်ညှိုးထားတတ်တယ်ဒီဖုန်ကြီးရန်ညှိုးထားတတ်တယ်အဲ့ဒီစကားမျိုးကြားလာရပြီဆိုရင်ဒါသာသနာထွန်းကားတာမဟုတ်ဘူးသာသနာဆုတ်ယုတ်နေတာပါဗန္ဒီမြတ်စွာဘုရားဩဝတကာဆိုဆုံးမတတ်သောယဟန်တော်များသည်နတန္တိမရှိတော့ပါဗျာဧတံဤစကားသည်ပရိဟာနံဆုတ်ယုတ်ကြောင်းကိုပြသောစကားပါဗျာလောကလူတွေကြားထဲမှာဆုံးမမဲ့ဆရာမမရှိပဲကိုဆိုဆုံးမနိုင်တဲ့တန်ဃာတော်တွေမရှိတော့ပဲကိုဒီစကားကြားလာပြီဆိုရင်ဒါသာသနာတော်ဆုတ်ယုတ်ခြင်းပါအဲ့ဒီလိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုအရှင်မကတ္တပလျှောက်တဲ့စကားကိုထောက်သောအားဖြင့်ဒီနေ့ခေတ်ယခု2016ကာလ2016ခုနှစ်အတွင်းမှာရဟန်းတော်များဘက်ကရောတရားဓမ္မတို့ဘက်ကရောကိုရီးယားတန်တမှာဒီအင်္ဂါတွေနဲ့ပြည့်စုံနေပြီလားတရားတရားဆိုတဲ့ဖះကိုယုံကြည်မှုတရားကိုယုံကြည်မှုတန်ခါကိုယုံကြည်မှုကံကိုယုံကြည်မှုကံကြီးအကျိုးတရားကိုယုံကြည်မှုတရားတရားရှိနေတာလားတရားတရားပြတ်နေတာလားစမ်းစစ်ကြည့်အောင်မြတ်စွာဘုရားကိုတရားနာပရိသတ်တို့ယုံကြည်မယ်
ယုံကြည်သလားမယုံကြည်သလားဆိုတဲ့မေးခွန်းလေးနဲ့ကိုစမေးကြည့်မေးတဲ့အခါကျလို့ရှိရင်မြည်သူမဆိုပြန်ဖြေလိုက်မယ်ယုံကြည်ပါတယ်ဖေဟာဘာကြောင့်ယုံကြည်တာလဲလို့မေးရင်အဖြေမရှိတော့ကိုဖေဟာမလို့ကိုယုံကြည်တာပေါ့ဖေဟာလို့ပြန်ပြောလိုက်အမှန်တကယ်တော့မြတ်စွာဘုရားကိုယုံကြည်ရခြင်းသည်ဘာကြောင့်ယုံကြည်တာလဲဆိုဖေဟာရှင်ဖေဟာဘဝကိုရောက်ဖို့အတွက်ကြိုးစားလာတဲ့အခါမှာလွယ်ကူရောက်လာတာမဟုတ်လူသားဘဝအနေနဲ့တိဋ္ဌထမင်းသားဘဝမှာနန်းစည်းစိန်တွေကို73နှစ်လုံးခံစားတဲ့။နွေရာသီမှာနွေရာသီစံနှန်းဆောင်။မိုးရာသီမှာမိုးရာသီစံနှန်းဆောင်။ဆောင်းရာသီမှာဆောင်းရာသီစံနှန်းဆောင်။မောင်းမာပေါင်း16000နဲ့အင်မတန်လှပသောမိန်းကလေးတွေ16000နဲ့ရံပြီးနေတဲ့မင်းသား။ဒီလိုမင်းသားမျိုးကဒီနန်းစည်းစိန်ကိုစွန့်ပြီးတော့တောထဲကိုထွက်သွားတယ်။နန်းတော်ထဲမှာရွှေချင်နှင်းကိုနင်းထားပြင်မဲ့တောထဲမှာဖနှက်မပါဘဲနဲ့သွားတဲ့မင်းသားနန်းတော်ထဲမှာဘောဇင်အင်မတန်မုံမြတ်တဲ့ဘောဇင်တွေကိုစားပြီးတော့တောထဲရောက်တဲ့အခါမှာစံကြမ်းတွေစံနီတွေရောနေတဲ့ဆွမ်းကိုစားရတဲ့မြတ်စွာဘုရားနန်းတော်ထဲမှာပိုးဖဲကတိပါအိပ်ရာတွေနဲ့အိပ်တဲ့မင်းသားကတောထဲရောက်တဲ့အခါမြေပြင်မှာပဲအဝတ်ခင်းပြီးအိပ်တဲ့မင်းသားဒီတရားရဖို့အတွက်သူဘယ်လိုကြိုးစားခဲ့တာဒီအချက်ကိုကြည့်ပြီးတော့မြတ်စွာဘုရားကိုလေးစားမှုတက်လာဒီအချက်ကိုမစင်စားတဲ့သူမြတ်စွာဘုရားကိုကြည်ညိုပါတယ်ဆိုတာဘယ်နည်းနဲ့မှအဓိပ္ပာယ်မရှိဘူးဒီလိုမင်းသားမျိုးကဒီလိုစည်းစိမ်ကိုစွန့်ပြီးတော့ဘသူအတွက်သူစွန့်တာလဲပြန်ကြည့်သူစွန့်တာလူသားတွေအတွက်သူစွန့်တာတတ္တဝါတွေအားလုံးအတွက်ကိုတွေကအဲ့ဒီတတ္တဝါတွေအတွက်ဆိုတဲ့အရာကိုအသာထားကိုမိသားစုတန်တရာဝဆင်းရဲကလွတ်ဖို့အတွက်တောင်ကြိုးစားသလားဒါလို့ဆိုနည်းနည်းများသွားတယ်ပြန်စဉ်းစားကြည့်ကိုတယောက်ကတန်တရာဝဆင်းရဲကလွတ်ဖို့အတွက်ကိုကြိုးစားနေပြီလားမြတ်စွာဘုရားဒီပိုးဖဲကတိပါမှုရာကနေစွန့်လွတ်ပြီးတော့မြေကြီးပေါ်မှာအိတ်တယ်ဆိုကိုဒီတရားစစ်တရားမှန်ရဖို့အတွက်မြတ်စွာဘုရားအိတ်တယ်လို့မျိုးအိတ်ဖူးပြီးပြီလားမြတ်စွာဘုရားဒီနန်းစည်းစိမ်နန်းတွင်မှာစားရတော့ခဲဝယ်ဘောဇင်တွေကိုစွန့်ပြီးတော့စံကြမ်းကိုစားတယ်ဆိုတရားစစ်တရားမှန်ရဖို့အတွက်ကိုဒီစံကြမ်းစားဘူးပြီလားအဲ့ဒီလိုရှင်ကြည့်လက်ပြီးမြတ်စွာဘုရားကိုတန်ဖိုးထားသွားတာဒီတော့မှဒီလူကဖះကိုတကယ်ယုံကြည်တာဖះဖြစ်သွားတဲ့နောက်ပိုင်းမှာမြတ်စွာဘုရားဘယ်လိုစိတ်ထားလဲစိန်စမာနလိုကြမ်းတမ်းတဲ့မိမဒီလိုတရားခေါ်ပရိသတ်အလဲမှာလက်ညှိုးငေါက်ထိုးပြီးလာပြီးဆွဲတာဒေါသမထွက်တဲ့မြတ်စွာဘုရားချစ်နှမသင်ပြောသောစကားသည်မှန်၏လားမမှန်၏လားဆိုတာသင်လည်းသိတယ်ငါလည်းသိတယ်ဒီတော့စိန်စမာနကပြောတယ်မှန်တာပေါ့ဂေါတမရဲ့နင်လည်းသိတယ်ငါလည်းသိတယ်တို့နှစ်ယောက်ကကိစ္စတို့နှစ်ယောက်သိတယ်လေအဲ့တော့ဒီကိုဝင်ကိစ္စကိုသင်ကကိုယ်တိုင်တာဝန်မယူနိုင်ဘူးဆိုရင်တောင်းကိုယ့်ရဲ့တပည့်တွေဖြစ်တဲ့ဝိသခကျောင်းမကြီးကိုခိုင်းပါလားမိနေအိမ်ဆောက်ခိုင်းပါလားဝိသခကျောင်းမကြီးကိုမခိုင်းဘူးဆိုအနာတမေတတိကိုခိုင်းပါလားကောသလမင်းကြီးကိုမိနေအိမ်ဆောက်ခိုင်းပါလားကိုတိုင်တော့တာဝန်မယူဘူးသင်ကစားပြီးနားမလဲဒီစကားနဲ့လူရှိမှလာပြီးတော့စော်ကားတယ်မြတ်စွာဘုရားမျက်နှာတစ်ချက်ပြတ်မသွားဘူးအိန္ဒြေတစ်ချက်ပြတ်မသွားဘူးစကားလေးပဲပြန်ပြောလိုက်တာကချစ်နှမပြောသောစကားမှန်သလားမမှန်သလားဆိုတာချစ်နှမနဲ့ငါနဲ့နှစ်ဦးသာသိသည်ဒီစကားပဲအဲ့တော့မြတ်စွာဘုရားပြဿနာကိုရင်ဆိုင်ပုံရင်ဆိုင်နည်းအင်မတန်မှတည်ငြိမ်၍အင်မတန်မှကြက်တည်ရှိစွာရင်ဆိုင်တဲ့နည်းမျိုးနဲ့ကိုယ်တွေရင်ဆိုင်သလားကိုယ်နဲ့ကိုချင်းစာကြည့်ပြီးတော့မှမြတ်စွာဘုရားကိုကြည်ညိုတတ်တာနောက်တစ်ခုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့တန်တန်မှာလောဘမရှိဘူးကိုတွေကအသစ်ဆန်းပေါ်ရင်စားကျင်တယ်အသစ်ဆန်းပေါ်ရင်ဝစ်ကျင်တယ်အသစ်ဆန်းပစ္စည်းမှန်သမျှအကုန်သုံးကျင်တယ်ကားဆိုနောက်ဆုံးပေါ်မှာစီးကျင်တယ်တိုက်ဆိုနောက်ဆုံးပေါ်ကွန်တိုတွေမှာမှနေကျင်တယ်ဒီလိုစိတ်နဲ့မြတ်စွာဘုရားရဲ့စိတ်နဲ့တူသလားဘုရားရှင်ကိုတော်မြတ်ကြီးတရားသွားဟောတယ်သူ့ကိုဘသူကမှ1000လည်းမလူ3သိန်းလည်းမလူသူ့ကိုဘသူကမှကားနဲ့လည်းမပင့်ဘူးလေရင်ပြန်နဲ့လည်းမပင့်ဒါပေမဲ့မြတ်စွာဘုရားကိုယ်တိုင်ခြေကျင်ကြွပြီးတရားသွားဟောတယ်သူတရားသွားဟောတဲ့နေရာမှာသူ့ကိုဘယ်သူမှနေရာခင်းမပေးဘူးတဲ့နေရာတွေရှိခဲ့တယ်ကိုယ်တိုင်ကိုဒုက္ခကလေးခင်းပြီးတော့နေပြီးတော့မှသူဟောမဲ့သူစိတ်ထားနူးညံ့တဲ့အချိန်မှာတရားပြန်ဟောတယ်အဲ့ဒီလိုတရားတွေရဲ့ကောင်းကျိုးကိုကိုယ်မာနအတောင်အကုန်ချထားပြီးသွားဟောတဲ့မြတ်စွာဘုရားကိုယ်တွေနဲ့ဘာမှမဆိုင်အဲ့မြတ်စွာဘုရားရဲ့စိတ်ထားကိုအဲ့ဒီလိုကြင်ညိုကြည့်ပြီးတော့မှငါတို့ဘုရားကိုယုံကြည်တယ်လို့ပြောလို့ရဒီအတိုင်းဆိုလို့ရှိရင်တော့ကိုယ်ဒီမယိုးဖလားဗုဒ္ဓဘာသာ
Payaha, below Satan, Mumia, Bahari and Nina, Kangera, Sura go down, Namale Duga, Payago, Yonji de Lupioyen. Agulu Shemagataba, Tibekima, she omeswe, Diluga Payago, Yonji de Sura, Giziabe. Ero Guri Payago, Patayago Atata, Payaye Pitos in it, Payaye Anina, Kamune, Payaye Jimia de Seta, Payaye Lee Zazia Gonglo de Setago, Namale de Bene, Payago Ginu de Lupiolo Miao, Dajao, Tadana Soyoda. Payago de Ginu de Dudia, Payajong and Tuare Akama, he, di Wisama win it, he, Dizagama Pionel, Piosiamalo, Tubadu Lulu Tending Dama. Tabime, Tibekima Pinidaga, Payagole, Payalo, Mamino, Tayagole, Tayalo, Mamino, Tayahoni de Pongigole, Tayahoni de Pongi Balalo, Mamino, Turoki Saguda, Turo, Shiran Timbido, Turoki Sane Patalayan, Payalek a Yumasai, Tayalek a Yumasai, Tangalek a Yumasai. Diloki Digo Young needed to down, Tadi Tota Nidala, Tadi Soyo Nidala, Tuabido Tuya. Dago Meswa Biash and Gorom Yajigo. Shem Mahakataba Mate Kuramiaka Pian Shouta. Meswabia, Eri Poguri, Tandama, Pite, Tayaga. Ubama Abin solution, Lasso Bakari. Lasso Bakari ma solution, La Menji, Tandama. Eri La Menji, a woman or why. La Menji, a young. La Menji, Tuya Jima de Pamana, Lone de Pamana. Eri Tiariha. Nazin, so you thought the lobe. The Radiamashide Yaujari at Tandam. Hiri so the Shechintiamashide Yaujari at Tandam. Otabadi who the Langentia Yahandri at Tandam. Kudo Gamune Badalo Ato Lonla Mashide Poguri at Tandam. Kudo Gamune Badayu, Saint Jean don't the Pina Mashide Poguri at Tandam. Kudo Diarine Patabido, Turuye, Tandama. Ato Chende so the Sekali Machida to the Yatandama. Nedai, Yadai, Nedai, Yadai ha. Lazo Bakama, La Wenji, a young name main waddle, Turu Tandamale, Tadanaha, main it. The Navy to need to do Vido, main it. Lazo Bakama, La Ya, La Ye, Pamanadi, the Pibin at Tedwadalo, Turu Tandama, Kuduria, Tomala, Popo Vido, Sotwara, Pialo. Lazo Bakama, Shido. Laya Tantane, Ubama, Piabi, Meswapia will shout. Todo Meswapia Tadana Nepata, Radiashi de Pogoria, Tantam, a shed jow she de Pogoria, Tantam, Wiria Tiari she de Pogoria, Tantam, a Miama Twetta de Luri Miala de Lurie, Loca. Jan you puede duri machide, Lurie, Loca Maso, Tadana Tuba de Pia. Turuga Vane Dules, La Zampaka. La di Pipian, Sanya Ma Pila de Aka, Laye Pondana, Laye a young, Laye a young Alin, Tadi the Pipian at Tupua la the Lumube, Radiashi de Dure, a shed jow she de Dure Tandama, Tadanadi, Nejin, Yajin, Popo Bido, Tupua lava de, Neswapiashin, Goromiaji, Editia de the Nadogo, Hojagere. Neither now work out Nayo, Katabatan Yo Dema, Tudia over that Totama, Tidiago Hogere a time. Ediana Badalo, Titin Tita, a John Yamiago, good teaching on his Sabido, English to home up your body. Titiago, within no teaching is Sabi, Kitakana, Sangamini Sala, English to Najia. Well, today my talk is about the declining of the Sasana. Declining progression. There are two ways. There are two things about Sasana. Sasana is the order of the Buddha, the teachings of the Buddha. Sometimes we people say that, oh, our Sasana is flourishing, our Sasana is developing. But over 2,500 years ago, the Mahakassapa, Venerable Mahakassapa, he said to the Buddha, oh Buddha, now the situation is very difficult. At the present time, the monks are very difficult to admonish. 2,500 years ago, over 2,500 years ago, Mahakassapa found out the world. People are very difficult to admonish. So if we think about the present situation, what is happening now?
by thinking about the present situation, you might see that people, their inner heart is gentle or wild, or we can't figure it out anymore. Because people are too rude to admonish now. They think themselves very high. They don't want to listen to the teachings of the Buddha. They don't want to respect the teachings of the Buddha. And they don't even want to respect the Buddha. Even though people are going to the Buddha images, going to the pagodas, visiting the pagodas, they don't have the respect in their heart. They're just going to the pagoda, they're just visiting the pagodas for fun, not for the purification of the heart. That is the declining of the sasana at the present time. Over 2,500 years ago, the Venerable Kassapa, he approached to the Blessed One and paid homage to him and sat down to one side. The Blessed One then said to him, Kassapa, exhort the bhikkhus, admonish the bhikkhus. The bhikkhus means monks. Admonish the monks. Give them a Dhamma talk. Either I should exhort the bhikkhus, or you should. Either I should give them a Dhamma talk, or you should. Then the Mahakassapa, he said to the Buddha, Venerable Sir, the monks are difficult to admonish now. They have the qualities which make them difficult to admonish. They are impatient and do not accept the instruction respectfully. Venerable Sir, for one who has no faith in regard to wholesome states is the pure action. The pure action, physical action, verbal action, mental action. They don't have the pure action. So, who has no faith in regard to wholesome states, who has no sense of shame, who has no fear of wrongdoing, who has no effort, and who has no wisdom, whether day or night comes, only decline is to be expected in regard to wholesome states, not growth. Just as during the dark fortnight, whether day or night comes, the moon declines in color, circularity, and luminosity, in diameter and circumference, so too. Venerable Sir, for one who has no faith in wholesome states, no sense of shame, no fear of wrongdoing, no energy, and no wisdom, whether day or night comes, only decline is to be expected in regard to wholesome states, not growth. A person without faith, Venerable Sir, this is a case of decline. So, that is the main point of the teaching. When we talk about the progression or flourishing of the sasana, we have the rulers now, we have the standard now to measure whether the sasana is flourishing, whether the sasana is declining, whether the situation of the sasana is flourishing, whether the situation of the sasana is declining. By looking at the people, by calculating the inner heart, by judging their inner heart. If you have a faith in regard to the wholesome states, for example, you want to give away your properties, you want to help the poor, you want to help the sick, you want to help the people who are in need of something, then, so you have the faith in regard to the wholesome states. You are doing the good things. But now, at the present time, the situation is opposite. They don't want to help the people. All they want is for themselves. They want to beautify themselves. They want to own the luxurious things. They don't think about the people anymore. Not only in other countries, but also in the Buddhist country, Myanmar. Now people, their inner heart is declining.
They don't have the pure heart. They don't have the love anymore. But they might say that we love people. We want to help the people. We want to support the sasana. We want to help the people who are trying to help the sasana, who are trying to promote the sasana, even though they're talking so, even though they're saying so. No, they are not saying the truth. Their inner heart is opposite. They don't have the faith, actually. They don't have the faith. And they don't have the shame. They don't have the sense of shame. For example, if you visit the religious buildings, monastery, pagodas, you must have the respect to the buildings. If you have the respect, you don't wear the slippers, and you don't wear the hats, and you don't wear the indecent dresses. But now, at the present time, not like that. People, they are willing to wear the modern dress in the compound of the religious building. Something like they want to say whatever they want in the compound of the religious buildings. And they want to dress whatever they like near the compound of the religious building. They don't give the respect to the religious buildings anymore. So, this is the sign of declining of the sasana. This is not the sign of promoting or flourishing of the sasana. No, no way. And if you don't have the loving kindness towards the people, now people are impatient. They are not patient anymore. You might see on the motorway, the car drivers always angry. And the passengers also, they are always angry. Why? Because they are waiting for their buses. They have to be patient, they have to stand at the bus stop for a long time. And then they are impatient. They become impatient day by day, night by night. So we don't see much of love in their heart anymore. This is the sign of declining of the sasana. This is not the sign of flourishing of the sasana. So what should we do? We have to look back ourselves. If you look at yourself in the mirror, you will see how you look. You will see what your facial expression is now. Just like that. When you look back at your heart, you will see whether your heart is pure or whether your heart is burning. You will see that your heart is burning every day. Every day burning with desire, burning with sensual desire, burning with lust, burning with conceit, mana, burning with lobha, greed, burning with anger. So your heart is not pure. What is that? It is the sign of the declining of the sasana. So it is very clear that what should we do, what we should do. If you don't have love now, in your heart, your own sasana is declining. You don't have the sasana. You don't have the teachings of the Buddha in your heart. You can't purify your heart anymore. So that's the point of the words said by Mahakassapa. Even though the Buddha asked him to admonish the Buddhas over 2,500 years ago, Venerable Mahakassapa said, "No, sir, no, sir. The monks are very difficult to admonish now. They have the qualities which make them difficult to admonish. They don't have the sense of shame anymore. They are unafraid of wrongdoing. They are happily doing the wrong things." So when we look at ourselves, are we happy to do the wrong things? We have to look at ourselves. Are we happy? Are we happy to do the bad things? When you found out that you are happy to do the wrong things, oh, you don't have the sasana in your heart. You are very far away from the sasana now. So when we
think about it very clearly, very seriously when we think about ourselves. Oh, we are going very, very far away from the sasana. We are going very, very far away from the teachings, real teachings of the Buddha. No, we are not close to the teachings of the Buddha. We are not close to the admonishment of the Buddha. We are not close to the sasana. We people are running away from the sasana. So what should we do? Do we keep on going like this? Should we keep on going like this? No way. If you go on so, if you keep on going so, if you keep on doing so, the dignity of the sasana will decline day by day. The dignity of the teachings of the Buddha will decline night by night. So, we all Buddhist fellows are responsible for that. So what we should do is nothing but to purify our heart. Without the purification of your heart, you can see the things as they really are. You don't think about the essence of the sasana anymore. You don't think about to learn. You don't think about learning the teachings of the Buddha. No way. Okay, that's the end of today's talk. Let me conclude my talk in Burmese. So, ဒီတော့သာသနာကြီးတိုးတက်နေတာလားသာသနာကြီးဆုပ်ယုပ်နေတာလားလို့ပြန်ပြီးတော့ကြည့်တဲ့အခါမှာအဲ့ဒီလိုသွားတွေ့တယ်တို့ရဲ့သာသနာကတိုးတက်နေတယ်ဆိုရင်လူတိုင်းရဲ့ယင်ထဲမှာအရှက်တရားရှိနေမယ်တို့ရဲ့သာသနာတိုးတက်နေမယ်ဆိုလူတိုင်းရဲ့ယင်ထဲမှာအကြောက်တရားရှိနေဘာတွေကိုရှက်တာလဲဘာတွေကိုကြောက်တာလဲသူတော်ကောင်းတွေရှေ့မှာဒီစကားပြောလိုက်ရမှာသူတော်ကောင်းတွေရှေ့မှာဒီလိုနေလိုက်ရမှာရှက်ကြကြောက်ကြအဲ့ဒီအရှက်အကြောက်နဲ့ပြန်ပြည့်စုံသွားမယ်ဆိုရင်သာသနာတိုးတက်တာအဲ့ဒီအရှက်အကြောက်တရားတွေကင်းမဲ့နေပြီဆိုရင်သာသနာဆုပ်ယုပ်နေတာဒါဒီအရန်ကိုအရေးကြီးနေတဲ့ကာလပဲလို့သိရမယ်အဲ့တော့မြတ်စွာဘုရားကိုအရှင်မဟာကတ္တပလျှောက်တဲ့အတိုင်းပဲမြတ်စွာဘုရားအရှက်မရှိတဲ့ယောက်ျားအရှက်မရှိတဲ့ယောက်ျားဆိုတဲ့စကားကိုကြားတဲ့နေ့ဟာသာသနာဆုပ်ယုပ်တဲ့နေ့ပါအကြောက်လန့်မရှိတဲ့ယောက်ျားအကြောက်လန့်မရှိတဲ့ယောက်ျားဆိုတဲ့စကားကိုကြားတဲ့နေ့ဟာသာသနာဆုပ်ယုပ်တဲ့နေ့ပါဒါဆိုရင်ဒါဟာအင်မတန်မှသတိထားရမယ့်စကားပဲဒီနေ့ဘာတွေဖြစ်နေပြီလဲလို့သွားတွေးလိုက်ရပါတယ်မြတ်စွာဘုရားဒေါသကြီးတဲ့ယောက်ျားဒေါသကြီးတဲ့ယောက်ျားအညိုအတေးကြီးတဲ့ယောက်ျားအညိုအတေးကြီးတဲ့ယောက်ျားဆိုတဲ့စကားကိုကြားတဲ့နေ့ဟာသာသနာဆုပ်ယုပ်ခြင်းရဲ့နမိတ်ပါဒါဆိုရင်ဒီဘက်ခေတ်မှာလဲဘုန်းကြီးဖြစ်ပေမဲ့ဒေါသကြီးတယ်ဘုန်းကြီးကလည်းအညိုအတေးတွေထားတယ်လူတယောက်နဲ့တယောက်နဲ့အညိုအတေးတွေထားပြီးဆက်ဆံနေကြတယ်လူတယောက်နဲ့တယောက်နဲ့မေတ္တာတွေမထားကြတော့ဘူးဘာသာရေးအကြောင်းပြပြီးတော့ဘာသာရေးအဖွဲ့အစည်းတစ်ခုနဲ့တစ်ခုဟာရန်ညိုးတွေထားနေတယ်ဒါသာသနာတိုးတက်နေတာမဟုတ်ဒါသာသနာဆုပ်ယုပ်တာအခုဒီနေ့ဟောကြားတော့ဒုတိယဩဝါဒသုတ်တံကတ္တပတန်ယုတ်မှာလာတော့ဒုတိယဩဝါဒသုတ်တံကြီးကိုကိုးကားသောအားဖြင့်တယောက်နဲ့တယောက်နဲ့အညိုအတေးတွေထားနေတယ်ဆိုတဲ့စကားကိုကြားနေတာဟာသာသနာတိုးတက်နေတာမဟုတ်ပါဘူးလို့သွားပြီးတွေ့ရအရေးကြီးဆုံးသည်ဗုဒ္ဓဘာသာအလုပ်ကိုလုပ်နေတဲ့ဗုဒ္ဓဘာသာလူမျိုးတွေတယောက်နဲ့တယောက်နဲ့မချစ်ကြတော့တာဗုဒ္ဓဘာသာအလုပ်တွေကိုလုပ်နေတဲ့သာသနာပြုနေပါတယ်လို့ပြောတဲ့အဖွဲ့အစည်းတစ်ခုနဲ့တစ်ခုမချစ်ကြတော့တာပဲသူတို့တစ်ဖွဲ့နဲ့တစ်ဖွဲ့နဲ့အပြစ်တွေမြင်ပြီးတော့တစ်ဖွဲ့နဲ့တစ်ဖွဲ့နဲ့လက်ညှိုးတွေထိုးပြီးတော့တို့တွေသာသနာတိုးတက်အောင်လုပ်နေတာပါဆိုရင်ဒီဒုတိယဩဝါဒသုတ်တံကိုထောက်သောအားဖြင့်သူတို့ဒီသာသနာပြုနေတာမဟုတ်သူတို့ဒီသာသနာဖြတ်နေတာပါသူတို့ယင်ထဲမှာအရှက်အကြောက်တရားနဲ့သူတို့ယင်ထဲမှာမေတ္တာတရားတွေမရှိဘဲအညိုအတေးတွေပဲပွားလာတယ်ဒေါသတွေပဲပွားနေကြတယ်ဆိုရင်ဒါဒီဒုတိယဩဝါဒသုတ်တံကိုထောက်သောအားဖြင့်သာသနာဆုပ်ယုပ်နေတာပါအဲ့တော့ဦးဇင်းတို့တရားနာပရိသတ်တို့ဒီတရားကိုထောက်ဆခြင်းအားဖြင့်သာသနာတိုးတက်အောင်ဘယ်လိုလုပ်ကြမလဲသာသနာကိုဘယ်လိုထိန်းကြမလဲအရှင်မဟာကတ္တပမြတ်စွာဘုရားကိုလျှောက်တဲ့တရားလေးအတိုင်းပါပဲဗန္ဒီမြတ်စွာဘုရားသတ္တောပုရိသပုဂ္ဂလောတိတရားတရားရှိသောယောက်ျားတရားတရားရှိသောယောက်ျားဆိုသောဧတံဤစကားသည်အပရိဟာနံသာသနာတော်မဆုပ်ယုပ်ခြင်းဤအကြောင်းကိုပြသောစကားပါဗျာဗန္ဒီမြတ်စွာဘုရားဟိရိမာပုရိသပုဂ္ဂလောဟိရိမာပုရိသပုဂ္ဂလောတိအရှက်တရားနှင့်ပြည့်စုံသောယောက်ျားအရှက်တရားနှင့်ပြည့်စုံသောယောက်ျားဆိုသောဤစကားသည်အပရိဟာနံသာသနာမဆုပ်ယုပ်ခြင်းကိုပြသောစကားဖြစ်ပါတယ်ဗျာဗ
ဗန္ဒီမြတ်စွာဘုရားဥတ္တပိပုရိသပုဂ္ဂလောအကြောက်တရားနှင့်ပြည့်စုံသောယောက်ျားဆိုသောဧတံဤစကားသည်အပရိဟာနံသာသနာတော်မဆုတ်ယုတ်ခြင်းကိုပြသောစကားဖြစ်ပါတယ်ဖေ။အာရတ္တဝိရိယောပုရိသပုဂ္ဂလောကုသိုလ်ကောင်းမှုနှင့်ပတ်သက်ရင်အာထုတ်လုံးလခြင်းနှင့်ပြည့်စုံသောယောက်ျားအာထုတ်လုံးလနှင့်ပြည့်စုံသောယောက်ျားဆိုသောဧတံဤစကားသည်အပရိဟာနံသာသနာတော်မဆုတ်ယုတ်ခြင်းကိုပြသောစကားဖြစ်ပါတယ်ဖေ။ဗန္ဒီမြတ်စွာဘုရားပညာဝါပုရိသပုဂ္ဂလောပညာနှင့်ပြည့်စုံသောယောက်ျားပညာနှင့်ပြည့်စုံသောယောက်ျားဆိုသောဧတံဤစကားသည်အပရိဟာနံသာသနာတော်မဆုတ်ယုတ်ခြင်းကိုပြသောစကားဖြစ်ပါတယ်ဖေ။ဗန္ဒီမြတ်စွာဘုရားအကောဒနောပုရိသပုဂ္ဂလောဒေါသမထွက်တတ်သောယောက်ျားအမျက်မထွက်တတ်သောယောက်ျားဆိုသောဧတံဤစကားသည်အပရိဟာနံသာသနာတော်မဆုတ်ယုတ်ခြင်းကိုပြသောစကားဖြစ်ပါတယ်ဖေ။ဗန္ဒီမြတ်စွာဘုရားအနုပနာဟိပုရိသပုဂ္ဂလောရန်ညိုးဖွဲ့ခြင်းမရှိတဲ့ယောက်ျားရန်ညိုးမဖွဲ့တတ်တဲ့ယောက်ျားဆိုသောဧတံဤစကားသည်အပရိဟာနံသာသနာတော်မဆုတ်ယုတ်ခြင်းကိုပြသောစကားဖြစ်ပါတယ်ဖေ။ဗန္ဒီမြတ်စွာဘုရားတန်တိဘိက္ခုဩဝတကဆုံးမတတ်သောယဟန်တော်များရှိနေတယ်ဆုံးမတတ်သောယဟန်တော်များရှိနေတယ်ဆိုသောဧတံဤစကားသည်အပရိဟာနံသာသနာတော်မဆုတ်ယုတ်ခြင်းကိုပြသောစကားဖြစ်ပါတယ်ဖေဟု၍မဟာကတ္တပောအရှင်မကတ္တပမထေကိုတော်မြတ်ကြီးသည်အဝေါ်စကောင်းစွာမသွေလျှောက်ထားတော်မူခဲ့ပါလေတော့တည်း